အလုံးမဲ့မင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်ယူရှာခဲ့တဲ့အဖေဖနှက်စုပ်တည်ရန်လေးဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော်စေတန်းကျောင်းသားဘုရားတော်ကကျွန်တော်မန္တလေးမြို့ပေါ်မှာဘောရာဆောင်နေခဲ့ပါတယ်ဒီနေ့မှာတော့ကျွန်တော်စာချက်နေတော့ကျွန်တော်ရဲ့ဆရာမကကျွန်တော်ကိုအခုလိုပဲလမ်းခေါ်လိုက်ပါတယ်မောင်စုံဝင်ဧည့်သည်လာတယ်အဆောင်စာချက်ခန်းမှာစာချက်နေတဲ့ကျွန်တော်ဆရာမရဲ့အတန်ကြောင့်ဧကန်ဖက်ကိုထွက်လာခဲ့ပါတယ်။ဧကန်ရဲ့ဖနှက်ရှုပ်စင်မှာတော့အမီးပြက်ပြီးစုပ်ပြက်နေတဲ့ဖနှက်တင်ရန်ကျွန်တော်နှာခေါင်းရှုံ့မိလိုက်ပါတယ်။ဧကန်ထဲဝင်ပြီးတော့ကလာထိုင်မှာထိုင်ပြီးကွန်းတွေးတွေရဲနေတဲ့တွားတွေပေါ်အောင်ပြုံးနေတဲ့အဖေအဖို့အစားကလည်းဖြူပြဲ။ဒါအဖေသားအတွက်ငုတ်တီးကြော်ရဲ့မြေပဲကြော်ရဲ့မုတ်ဖို့ရဲ့လာပို့တာ။အဖေကပြပြောစိုးစိုးနဲ့ငုတ်တီးကြော်ပလင်းမြေပဲကြော်ပလင်းမုတ်ဖိုးငွေတချို့ကိုထုတ်ပေးရင်လည်းကျွန်တော်ကိုပြုံးကြည့်နေတယ်။အဖေရဲ့လူကြုံနဲ့ပေးလိုက်ရောပေါ့။လာရင်လည်းအဖို့အစားကလည်းတသက်ရက်နဲ့လာပေါ့။အခုဟာကဆုပ်ပြတ်နေတာပဲ။အဖေဖနှက်ကလည်းအမီးပြတ်ဆုပ်ပြတ်နေတာပဲ။တခြားတငယ်ချင်းတွေတွေ့ရင်တားသိခါကြမှာပေါ့။အင်းမသားရဲ့မတရားမှာအတီးအနံပို့ရင်လည်းတားကိုမတွေ့တာကြလို့အဖေတွေ့ရှင်လို့မန္တလေးဆင်းလာတာပါကွယ်။နောက်အဖေလာရင်တော့တသက်ရက်လာခဲ့ပါမယ်။အဖေပြန်မင်တော့တာကျမ်းမာရေးခူဆိုင်အောင်ခေါင်းငိုက်ဆိုင်နဲ့ပြန်သွားတဲ့အဖေကိုကြည့်ရင်စိတ်ထဲတစ်မျိုးဖြစ်မိသွားပါတယ်ဒီနောက်ပိုင်းအဖေပေါ်မလာတော့ပါဘူးကျွန်တော်တို့နေတာမတ္တရာမြို့နယ်ကြောက်တရာရွာကနေ10မိုင်လောက်ဝင်ရတဲ့ရွာလေးတစ်ရွာမှာအတီးအနံတွေစိုက်စားတဲ့မိသားစုလေးပါအမအနှစ်ယောက်ရှိပေမဲ့လည်းရွာမူလတန်းကျောင်းလေးမှာ၄တန်းအထိပညာသင်ခဲ့ရတာအငယ်ဆုံးသားကျွန်တော်ကတော့အလေတန်းကိုမတ္တရာမှာထားကိုတန်းအောင်စေတန်းရောက်တော့ဖေကပညာသက်တယောက်ဖြစ်စေချင်တာဖြစ်တဲ့အတွက်အမေသားတဲ့ကြာကမန္တလေးကဘောရာဆောင်တခုမှာကျောင်းအိတ်ကျောင်းစားပို့ပြီးကျောင်းသားပေးခဲ့တယ်။ကျွန်တော်တို့စေတန်းစာမေးပွဲနီးလာပြီ။အဖေကမန္တလေးကိုမလာတော့မာကြီးတလဲမာလေးတလဲသာလာပါတယ်။အဖေကိုမေးတော့အဖေစိုက်ခင်းတွေကိုစိတ်မချလို့မလာတာလို့ပြောပါတယ်။အမတွေမျက်နှာကမကောင်းဘာလို့လဲမေးတော့ခီးပန်းလို့ပဲဖြေပါတယ်။စေတန်းဆံမွဲဖြည်ပြီးတော့မကြီးကလာကြတယ်ရွာဝင်လက်မကြီးပဲပြေးလွှားရင်အိမ်ဝင်းထဲကိုရောက်တော့အဖေအမေတားပြန်လာပြီလေဆံမွဲလည်းဖြည်နိုင်လေလို့ပြောပြီးဝင်လာတော့အမေကတားလို့អော်ရင်ပြေးဖက်ငိုပါလေရောမကြီးနဲ့မလေးကလည်းဝိုင်းဖက်ငိုကြတယ်လေအားကြမအမေအဖေရောရင်ဒါမင်းအဖေပိုးထီလို့ဆုံးတာတလားလောက်ရှိပြီကွအဲ့ဒါဘာလို့ကျွန်တော်ကမပြောတာလဲနေဖေကမပြောရဘူးတဲ့ငါသားဆာပင်ပွဲအတွက်စိတ်အနှောင့်အယှက်ဖြစ်မယ်သားဘော်ရာကြီးအတွက်မတ္တရာကတီးနံပွဲရုံကငွေတွေထုတ်ထားတော့ပြန်ဆက်နေရတော့မိသားစုစားဖို့ညာဖက်နေဖေငားရှာရတယ်လေနေပညာကြီးအတွက်သူ့မှာဝတ်အစားတော်မဝယ်ဝတ်နိုင်ဘူးဒီဝတ်အစားအစုံနဲ့ပဲမိမနဲ့တမီးပြိုနေရောက်အတွက်ဦးစားပေးရသေးတယ်လေဟိုမှာနေဖေစီးခဲ့တဲ့ဖနှက်လေးကြည်ပါဦးတာရဲ့ညာဖက်ငားရှာရင်ပိုးထီတာပြည့်တဲ့အချိန်နောက်ကျသွားပြီလေအမေတို့အသက်မီယုံလေးပဲနောက်ဆုံးအသက်ငုံငွေမှမာသွားသေးတယ်တကယ်လို့သူတည်သွားရင်တားကိုဆံပွဲပြီးမှပြောပါလို့မာသွားသေးတယ်ပြီးတော့တားကိုဘွဲရအောင်ထားပါလို့မာသွားသေးတယ်တားရဲ့ကျွန်တော်မျက်ရည်တွေကျရင်နောင်တတွေနဲ့ခေါင်းရင်မှာထောင်သားတဲ့အဖေဖနှက်စုပ်လေးကိုရင်မှာပတ်ရင်နဲ့အားရပါရအောင်ငိုမိလိုက်ပါတယ်ဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့ကျွန်တော်ယွန်ချာခဲ့တဲ့အဖေရဲ့ဖနှက်စုပ်လေးတည်ရန်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်